ဒီစမလာခုနှစ်ရက်နေကမြစ်ကြီးနားမြို့နယ်တရားရုံးမှာဦးလွန်းဆောင်အပါတုံးကိုရဇသက်ကြီးပုံမှန်900တရားဆွဲဆိုခံရတဲ့အမှုကိုအပိတက်အမိန်ချလိုက်တာပါ၎င်းတို့တုံးဟာပိတ်မိဆစ်ဆောင်ပြည်သူအရေးနဲ့ပတ်သက်ပြီးဆန္ဒဖော်ထုတ်ခဲ့တာကြောင့်မြောက်ပိုင်းတိုင်းစစ်ဌာနချုပ်မှဒုတိယဗိုလ်မှူးကြီးမြို့မင်းဦးကတရေလုံးလုံးတရားဆွဲဆိုခဲ့တာပါဒုတိယဗိုလ်မှူးကြီးမြို့မင်းဦးဒီနေ့မရော
တက်တယ်ထောက်ထားအားလုံးကျွန်တော်ပြဆိုတယ်ဒါမှလည်းကျွန်တော်တို့ကိုယနေ့ပြည်သူတွေရဲ့အသက်အိုးအိမ်စီးစိမ်ကိုကျွန်တော်တို့ကယ်တင်တဲ့အတွက်ကြောင့်မို့ယနေ့ကျွန်တော်တို့ကိုအလုံးမဲ့ထောင်တန်း6လနဲ့ငွေတန်း5သိန်းအကယ်၍ငွေတန်းမဆောင်ဘူးဆိုရင်နောက်ထပ်ထောင်တန်း6လစုစုပေါင်းတစ်နှစ်ချမှတ်လိုက်ပါတယ်ဒေါ်နန်ဘူးဦးစော်ကျဲဦးလွမ်းဆောင်တို့ကိုအမှုရင်ဆိုင်ခြင်း၈လခန့်အကြာမှာအလုံးမဲ့ထောင်တန်း6လနဲ့ငွေတန်း5သိန်းစီကိုဒီဇင်ဘာလ9ရက်နေ့ကအပိတ်တအမိန့်ချခဲ့ပါတယ်ထောင်တန်း6လနဲ့ငွေတန်း5သိန်းဆိုပြီးတော့ကျမတို့ကိုပြစ်ဒဏ်ပေးတာကိုကျမတို့တုံ့တွေ့ရတဲ့အခါမှာမြန်မာနိုင်ငံကဒီမိုကရေစီအစိုးရဖြစ်တဲ့ဒီမိုကရေစီအစိုးရဒီမိုကရေစီအစိုးရဖြစ်တဲ့ပြောင်းလဲချိန်တန်ပြီဆိုပြီးတော့မှတက်လာတဲ့အစိုးရကကျမတို့ကိုဒီလိုမတရားဆုံးဖြတ်ချက်ချတာဆိုရှင်တရားဥပဒေဆိုမျိုးမရှိနေဘူးဆိုတာခိုင်မာပြနေတာဖြစ်ပါတယ်ဆိုတော့ကျွန်မတို့ကပြောချင်ပါတယ်တော့ကျွန်တော်တို့ထိုးပြလိုက်ပြီတရားစီရဲ့အပေါ်မှာတပ်မတော်ကကွင်းကွင်းကွက်ကွက်ကျွန်တော်တို့လောမှုနေတယ်ဆိုတာကိုကျွန်တော်တို့အားလုံးတက်တယ်ဖြစ်နေပါပြီဒီနေ့ကတော့ဆိုတော့ကျွန်တော်တို့အားလုံးပို့ပြီးမှပြည်သူတွေရဲ့အသက်အိုးရှိစိန်ကိုပြည်သူတွေကျွန်တော်တို့လှုပ်ဆောင်ရတော့မယ်တော့ကျွန်တော်တို့ပြည်သူတွေအားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်တို့ပြည်သူတွေကျေးဇူးတင်ပါတယ်ကျွန်တော်တို့တကယ်တကယ်ဖြစ်တဲ့အမှန်တကယ်အတွက်ကျွန်တော်တို့ပြည်သူတွေအတွက်အစိုးရဆိုတော့ခေမာလဲဆိုတော့အခုကျွန်တော်တို့ကအခုရဖြစ်တယ်လို့ဖြစ်တော့ပါပြီဒီနေ့ကသူတို့ရဲ့အနောက်မှာဒီတရားရေးဌာနမှာအနောက်မှာဘသူရှိတယ်ဆိုတော့လူကူတဲ့ကလည်းကျွန်တော်တို့သိပြီးသားဖြစ်ပါတယ်အခုဒီနေ့ပေါ်လူလူကိုကျွန်တော်တို့ကိုဝေးမှတိတာချင်ချလာတဲ့အကောင်အခုကျွန်တော်တို့တွေ့ရရပါပြီရစတကြီးပုံမှန်900တမရော်ကိုအတရေဖြစ်စေမှုနဲ့ဆွဲဆိုထားတဲ့အမှုဟာအမြင့်ဆုံးထောင်ဒဏ်နှစ်ချမှတ်နိုင်သလိုငွေဒဏ်လည်းရှိပြီးဒဏ်ရစလုံးကိုလည်းကြားခံနိုင်သောအမှုဖြစ်ပါတယ်။ကျမတင်းတင်းနွယ်ပါရှင်။တော့မှပြည်သူရမြေသားရှိတဲ့ဆိုတော့ကြားလိုက်ပါဘယ်နဲ့လဲ။ဟုတ်ပါလား။ဟုတ်ပါလား။ဘာတွေလဲပြည်သူကြီးရောပြည်သူရောနာမနာကိုတစ်ချက်လောက်